င်္ဂလာပါရှင်ရန်ကုန်ခေတ်သစ်ရဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ကျောက်တော်ကစာသင်ကျောင်းကိုလေရင်နဲ့ဘုံကျဲခဲ့တာကြောင့်ကျောင်းသားကျောင်းသူ19ယောက်သေဆုံးမှုပါဝင်လေကြောင်းတိုက်ခိုက်မှုကြောင့်ရခိုင်ပြည်သူတွေသေဆုံးမှုတွေအတွက်စစ်တပ်ကိုပြင်းထန်စွာလက်တုပ်ပြန်မယ်လို့ AA ကကြေညာလိုက်ပါတယ်။ဩဂတ်စ်အတွင်းမှာစစ်ကော်မရှင်တပ်ကလူ့အခွင့်အရေးချိုးဖောက်မှုပေါင်း600ကျော်ကျူးလွန်ခဲ့ပြီးလေကြောင်းတိုက်ခိုက်မှုကြောင့်လူပေါင်း284ယောက်သေဆုံးခဲ့ရတယ်လို့ NUG ကပြောတဲ့သတင်းအပါအဝင်နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ရခိုင်ပြည်ကျောက်တော်မြို့နယ်မှာစာသင်ကျောင်းတစ်ခုကိုစစ်တပ်ကလေရင်နဲ့ဘုံကျဲခဲ့တာကြောင့်ကျောင်းသားကျောင်းသူ19ယောက်သေဆုံးခဲ့ရတာပါဝင်လေကြောင်းတိုက်ခိုက်မှုကြောင့်ရခိုင်ပြည်သူတွေသေဆုံးရတာတွေအတွက်စစ်တပ်ကိုပြင်းထန်စွာလက်တုပ်ပြန်သွားမယ်လို့အာရခတပ်တော် AA ကထုတ်ပြန်ကြေညာလိုက်ပါတယ်။စစ်တပ်ကစစ်ရှုံးမှုနဲ့နေမြေဆုံးရှုံးမှုတွေကိုတရေဘောကြောင့်ပြီးဂုံတိတ်ခါမဲ့စွာလက်တုပ်ပြန်တဲ့အနေနဲ့စစ်ဘက်ပြစ်မှတ်တွေထက်အရက်ဘက်ပြစ်မှတ်တွေကိုသာအညှိုးကြီးစွာနဲ့လူမျိုးရေးအမုန်းတရားကိုအခြေခံပြီးလေကြောင်းကနေဘုံကျဲမှုတွေတောက်လျှောက်ပြုလုပ်လာတယ်လို့သိရပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ12ရက်နေ့ညတကောင်ရ1:05မိနစ်အချိန်ကကျောက်တော်မြို့တရက်တပင်ကျေးရွာမှာရှိတဲ့ပညာပန်းခင်းနဲ့အမြင့်သစ်စာသင်ကျောင်းတို့ကိုတိုက်လေရင်နဲ့ပေါင်900ဘုံနှလုံးကျဲချတိုက်ခိုက်ခဲ့တာကြောင့်ပညာပန်းခင်းကိုပိုင်အထက်တန်းစာသင်ကျောင်းရှိတဲ့မှာကြားရောက်ပောက်ကွဲခဲ့ပြီးကျောင်းသားကျောင်းသူ19ယောက်ဟာရှေ့စစ်နောက်စစ်သေဆုံးသွားခဲ့ရတဲ့ပြင်ဒဏ်ရာရရှိသူ22ယောက်ရှိတယ်လို့သိရပါတယ်။စစ်တပ်က2025ခုနှစ်အတွင်းမှာလေကြောင်းတိုက်ခိုက်မှုတွေစက်တိုက်ပြုလုပ်ခဲ့တာမှာတော့ဇန်နဝါရီလ10ရက်နေ့ရန်ပြဲမြို့နယ်ကြောက်နီမော်ကျေးရွာကိုလေရင်နဲ့ဘုံကျဲခဲ့တာကြောင့်ပြည်သူ26ယောက်သေဆုံးခဲ့ရပါသေးတယ်။ဒါအပြင်ဇန်နဝါရီလ18ရက်နေ့ကလည်းမြောက်ဦးမြို့နယ်ရန်ချောင်းရွာအနီးတစ်ဝိုက်ကိုလေရင်နဲ့ဘုံကျဲခဲ့တာကြောင့်ကလေးနဲ့အမျိုးသမီးစုစုပေါင်း28ယောက်သေဆုံးခဲ့ရပြီးပြီးခဲ့တဲ့မေလနဲ့ဩဂတ်စ်လအတွင်းမှာလည်းလေကြောင်းတိုက်ခိုက်တာတွေကြောင့်ပြည်သူတွေထိခိုက်သေဆုံးမှုတွေရှိခဲ့တယ်လို့သိရပါတယ်။နိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့အခုလိုမျိုးစစ်တပ်ရဲ့နေ့စဉ်ရက်ဆက်စစ်ရာဇဝတ်မှုတွေနဲ့လူသားမျိုးနွယ်အပေါ်ကျူးလွန်မှုတွေကိုလက်ပိုက်ကြည့်မနေဘဲထိရောက်အားပါတဲ့အရေးယူမှုတွေကိုလှုံ့ဆော်ဖို့အထူးလိုအပ်ပါတယ်ဆိုတာနဲ့အနေနဲ့အခုလိုမျိုးစစ်တပ်ရဲ့လူမဆန်တဲ့ရုံမှပတ်သက်သောလုပ်ရက်တွေစစ်ရာဇဝတ်မှုကျူးလွန်တဲ့အချက်လက်တွေကိုသက်ဆိုင်ရာနိုင်ငံတကာအဖွဲ့အစည်းတွေစီကိုပေးပို့သွားမယ်လို့သိရပါတယ်။ဒါအပြင်အနေနဲ့တရားမျှတမှုကိုချစ်ခင်မြတ်နိုးတဲ့လူပုဂ္ဂိုလ်အဖွဲ့အစည်းတွေနဲ့ပူးပေါင်းကတရားမျှတမှုရရှိတဲ့အထိဆောင်ရွက်သွားမှာဖြစ်တယ်လို့ပြစ်မှုကျူးလွန်သူကျူးလွန်ဖို့စေခိုင်းသူတွေနဲ့ပါဝင်ပတ်သက်သူတွေကိုပြင်းထန်စွာလက်တုပ်ပြန်သွားမယ်လို့ AA ကကြေညာလိုက်ပါတယ်ရှင်။ကျောက်တော်မြို့နယ်ကိုစစ်တပ်ကလေကြောင်းတိုက်ခိုက်ခဲ့တာကိုဆက်လက်တင်ဆက်ပေးပါမယ်။ရခိုင်ပြည်ကျောက်တော်မြို့နယ်တရက်တပင်ရွာမှာရှိတဲ့ကိုပိုင်အထက်တန်းကျောင်း2ကျောင်းကိုအကြမ်းဖက်စစ်တပ်ကလေရင်နဲ့ဘုံကျဲခဲ့တာကြောင့်သေဆုံးသူကျောင်းသားကျောင်းသူ19ယောက်ထိရှိလာပြီးဒဏ်ရာရသူတွေက6ယောက်ကလည်းစိုးရိမ်ရတယ်လို့ရခိုင်အရေးတက်ကြွလှုပ်ရှားသူစာရေးဆရာဝေဟင်အောင်ကရန်ကုန်ခေတ်သစ်ကိုပြောပါတယ်။မနေ့ကစက်တင်ဘာလ12ရက်နေ့မနက်အစောပိုင်းတနာရီခန့်မှာအကြမ်းဖက်စစ်တပ်ကတိုက်ပွဲမဖြစ်ပွားပဲကျောက်တော်မြို့နယ်တရက်တပင်ရွာမှာရှိတဲ့ပညာပန်းခင်းကိုပိုင်အထက်တန်းကျောင်းနဲ့အမြင့်သစ်ကိုပိုင်အထက်တန်းကျောင်းကိုလေရင်နဲ့ပေါင်900ဘုံနှလုံးကျဲချတိုက်ခိုက်သွားတယ်လို့သိရပါတယ်။အကြမ်းဖက်စစ်တပ်ရဲ့ဘုံကျဲတိုက်ခိုက်မှုအတွင်းမှာပညာပန်းခင်းကိုပိုင်အထက်တန်းကျောင်းကကျောင်းသားကျောင်းသူ16ယောက်နဲ့အမြင့်သစ်ကိုပိုင်ကျောင်းကကျောင်းသားကျောင်းသူ3ယောက်စုစုပေါင်း19ယောက်သေဆုံးခဲ့ရသောသေဆုံးသွားသူတွေဟာ Grade 10ကနေ Grade 12ထိတက်ရောက်နေတဲ့ကျောင်းသားကျောင်းသူတွေဖြစ်တယ်လို့သိရပါတယ်။ဒါအပြင်လေကြောင်းတိုက်ခိုက်မှုအတွင်းမှာကိုပိုင်အထက်တန်းကျောင်းအနီးမှာရှိတဲ့နေအိမ်6လုံးလည်းပျက်စီးခဲ့ပြီးကျောင်းသားကျောင်းသူအပါအဝင်ပြည်သူ21ယောက်လည်းထိခိုက်ဒဏ်ရာရရှိခဲ့ကထိခိုက်ဒဏ်ရာရရှိသူတွေက6ယောက်ကလည်းစိုးရိမ်ရတယ်လို့သိရပါတယ်ရှင်။တစ်ပတ်ကမန္တလေးတိုင်းဘက်မှာလည်းစစ်တပ်ကဘုံကျဲမှုတွေကိုလှုံ့ဆော်နေပါတယ်။မန္တလေးတိုင်းတောင်သာမြို့နယ်ရုံးစီကြီးရွာကိုအကြမ်းဖက်စစ်တပ်ကစက်တပ်လေဒီနဲ့ဘုံကျဲပြီးမြေပြင်စစ်ကြောင်းကလည်းနေအိမ်တွေကိုမီးရှို့နေတယ်လို့ဒေသတွင်းသတင်းရင်းမြစ်ကရန်ကုန်ခေတ်သစ်ကိုပြောပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ17ရက်နေ့မှာမိထီလာလေတပ်ကနေတက်လာတဲ့အကြမ်းဖက်စစ်တပ်ရဲ့စက်တပ်လေဒီတစ်စီးကရုံးစီကြီးရွာမြောက်ဘက်ကိုလေကြောင်းနဲ့ဘုံ17လုံးကျဲချတိုက်ခိုက်ခဲ့ပြီးကြေးရွာနေပြည်သူတွေကြိုတင်ရှောင်ရှားနေတာကြောင့်
ထိခိုက်သူမရှိဘူးလို့သိရပါတယ်။ဒါအပြင်မြေပြင်မှာလည်းမလိုင်မြို့ဘက်ကနေလာတဲ့ဗိုလ်ချုပ်နိုင်ဦးဆောင်တဲ့အင်အား300ခန့်ပါစစ်ကြောင်းကလည်းရုံးစီကြီးရွာမှာတပ်ဆွဲထားပြီးအဲ့ဒီစစ်ကြောင်းမှာဝါကြီးအိုင်ရွာကပြူစောထီတွေလည်းပါတယ်လို့သိရပါတယ်။အဲ့ဒီစစ်ကြောင်းဟာစက်တင်ဘာလ17ရက်နေ့နေ့လယ်တနာရီကျော်ခန့်မှာရုံးစီကြီးရွာမြောက်ချမ်းရဲ့အတွင်းမှာရှိတဲ့နေအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့ပါတယ်။အဲ့ဒီလိုပဲမနေ့ကစက်တင်ဘာလ12ရက်နေ့မှာလည်းရုံးစီကြီးရွာနေပူတာရပ်ကွက်မှာရှိတဲ့နေအိမ်တွေကိုထပ်မံမီးရှို့ဖျက်ဆီးနေတယ်လို့သိရပါတယ်။အဲ့ဒီအကြမ်းဖက်စစ်တပ်စစ်ကြောင်းကြောင့်ရုံးစီကြီးရွာကပြည်သူတွေပါဝင်အနီးနားမှာရှိတဲ့ကျေးရွာတွေကထောင်ထဲချီတဲ့ပြည်သူတွေဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရပြီးအကြမ်းဖက်စစ်တပ်ကလည်းစစ်တပ်လေဒီနဲ့ညစဉ်ဘုံကျဲတိုက်ခိုက်နေတယ်လို့သိရပါတယ်ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ပြီးခဲ့တဲ့ဩဂတ်စ်လတလတာအတွင်းမှာအာဏာသိမ်းစစ်ကော်မရှင်တပ်ကလူခွင့်ရေးချိုးဖောက်မှုပေါင်း600ကျော်ကျူးလွန်ခဲ့တယ်လို့အမျိုးသားညီညွတ်ရေးဆိုရ NUG လူခွင့်ရေးဆိုင်ရာဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့ဩဂတ်စ်လတလတာအတွင်းမှာစစ်အုပ်စုကျူးလွန်ခဲ့တဲ့လူခွင့်ရေးပေါ်ချိုးဖောက်မှုပေါင်း605မှုတွေမှာကိုယ်ပိုင်ပစ္စည်းတွေဖျက်ဆီးခံရတာက130အထိရှိခဲ့ပြီးစစ်အုပ်စုကအများဆုံးကျူးလွန်ခဲ့တဲ့လူခွင့်ရေးချိုးဖောက်မှုတစ်ခုဖြစ်တယ်လို့ပြောပါတယ်။နိုင်ငံတော်လူခွင့်ရေးချိုးဖောက်ခံရမှုတွေထဲမှာစကိုင်းတိုင်းကအများဆုံးချိုးဖောက်ခံရပြီးတလအတွင်းလူခွင့်ရေးချိုးဖောက်မှုပေါင်း130အထိရှိခဲ့တယ်လို့လည်း NUG အစိုးရကပြောပါတယ်။အခုလိုလူခွင့်ရေးချိုးဖောက်မှုတွေပြင်ဩဂတ်စ်လအတွင်းစစ်အုပ်စုကတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့အရက်သားတွေနေထိုင်ရာနေရာတွေကိုလေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်တိုက်ခိုက်မှုပေါင်း138မှုအထိရှိခဲ့သေးတယ်လို့လည်း NUG အစိုးရရဲ့အချက်လက်တွေကပြောပါတယ်။ဩဂတ်စ်လအတွင်းစစ်တပ်ကလေကြောင်းတိုက်ခိုက်ခဲ့တာကြောင့်အရက်သားနေအိမ်1052လုံးစာသင်ကျောင်း15ကျောင်းဘာသာရေးအဆောက်အအုံ38ခုနဲ့ကျန်းမာရေးအဆောက်အအုံ6ခုထိခိုက်ပျက်စီးခဲ့တယ်လို့ NUG အစိုးရကပြောပါတယ်။ဒါအပြင်တလအတွင်းလေကြောင်းတိုက်ခိုက်မှုတွေကြောင့်အရက်သား284ယောက်သေဆုံးခဲ့ပြီးအဲ့ဒီထဲမှာ18နှစ်အောက်45ယောက်ပါဝင်တဲ့အပြင်ဒဏ်ရာရရှိသူပေါင်းကတော့409ယောက်ရှိတယ်လို့ NUG အစိုးရလူ့အခွင့်အရေးဝန်ကြီးဌာနကပြောပါတယ်။ဒါအပြင်စုလိုက်အပြုံလိုက်တပ်ဖြတ်မှုပေါင်း22မှုထိရှိလာခဲ့ပြီးအဲ့ဒီဖြစ်စဉ်တွေမှာသေဆုံးသူပေါင်း225ယောက်ထိရှိထားတယ်လို့လည်းသိရပါတယ်။ဒီချက်လက်တွေဟာပြီးခဲ့တဲ့ဩဂတ်စ်လ1ရက်နေ့ကနေ31ရက်နေ့ထိကောက်ယူရရှိထားတဲ့ကိန်းဂဏန်းချက်လက်တွေဖြစ်တယ်လို့ NUG အစိုးရလူ့အခွင့်အရေးဝန်ကြီးဌာနကပြောပါတယ်။စစ်အုပ်စုဟာတရားမဝင်ရွေးကောက်ပွဲကိုအသက်သွင်းဖို့ကြိုးပမ်းလေလေပြည်သူလူထုအပေါ်ပြင်းထန်ဆိုးရွားတဲ့အကြမ်းဖက်မှုတွေပြုလုပ်လေလေဖြစ်တာကိုစစ်အုပ်စုကျူးလွန်ခဲ့တဲ့ဩဂတ်စ်လရဲ့တပ်တွေမှတ်တမ်းကိန်းဂဏန်းတွေကဖော်ပြနေတယ်လို့ NUG အစိုးရကပြောပါတယ်။အခုလိုလူ့အခွင့်အရေးချိုးဖောက်မှုတွေနဲ့ပတ်သက်ပြီးအမျိုးသားညီညွတ်ရေးအစိုးရလူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနကတပ်တွေအထောက်ထားတွေနဲ့အတူမှတ်တမ်းရယူထားသလိုအရေးယူမှုတွေလုပ်နိုင်ဖို့ဒီဇိုင်းမတ်ကြိုးပမ်းဆောင်ရွက်နေတယ်လို့လည်း NUG အစိုးရကထုတ်ပြန်ထားပါတယ်ရှင်။စကိုင်းတိုင်းဘက်ကသတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းကဏီမြို့နယ်ချောင်းမရွာကိုစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်တပ်ကိုတိုက်ခိုက်ခဲ့တာကြောင့်စစ်သား3ဦးသေဆုံးပြီး4ဦးအရှင်ဖမ်းမိကလက်နက်9လက်သိမ်းဆည်းရရှိခဲ့တယ်လို့NUG အစိုးရကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ17ရက်နေ့မနက်7:00နာရီခန့်ကကဏီမြို့နယ်ချောင်းမရွာကိုအကြမ်းဖက်စစ်တပ်ရဲ့တပ်မ33လက်အောက်ခံခမာရ16ကဗိုလ်မှူးသူရိန်ဦးဆောင်တဲ့အင်အား100ခန့်ပါစစ်ကြောင်းကို NUG အစိုးရကာကွယ်ရေးဝန်ကြီးဌာနကွပ်ကဲမှုအောက်မှာရှိတဲ့ပြည်သူ့ကာကွယ်ရေးတပ်မတော်တပ်ရင်းတပ်ဖွဲ့တွေပြည်သူ့ကာကွယ်ရေးအဖွဲ့ပကဖနဲ့မဟာမိတ်တပ်တွေကဝင်ရောက်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီတိုက်ပွဲအတွင်းမှာအကြမ်းဖက်စစ်တပ်ဘက်က3ဦးသေဆုံးကစစ်တုံးမှ4ဦးအရှင်ဖမ်းဆီးရမိခဲ့ပြီးတိုက်ပွဲအတွင်းအကြမ်းဖက်စစ်တပ်စီကနေအလောင်း3လောင်းနဲ့အတူ MA1 တနက်4လက် MA3 တနက်1လက် MG3 တနက်1လက် MAS စနိုက်ပါတလက်ဂျမ်ပါတစ်လုံးနဲ့အခြားစစ်သုံးဆောင်တွေကိုလည်းသိမ်းဆည်းရရှိခဲ့တယ်လို့သိရပါတယ်။အဲ့လိုတိုက်ပွဲဖြစ်ပွားပြီးတဲ့နောက်မှာတော့စစ်ကြောင်းဟာဗန်ပွေးပြူစောတိရွာကိုပြန်လည်ဆုတ်ခွာသွားပြီးပြည်သူ့ကာကွယ်ရေးတပ်မတော်နဲ့ပကဖအဖွဲ့တွေကလိုက်လံပိတ်ဆို့တိုက်ခိုက်ခဲ့သေးတယ်လို့သိရပါတယ်ရှင်။ပဲခူးတိုင်းဘက်ကိုကြည့်အောင်ပါ။ပဲခူးတိုင်းကြောက်တကားမြို့နယ်နတ်တန်ကွင်းကာကင်းစခန်းကစစ်မှုထမ်းတပ်သားတစ်တူဟာတနက်တလက်ယူဆောင်လာပြီးအလင်းဝင်ရောက်လာခဲ့တယ်လို့ပဲခူးခရိုင်အမှတ်2တပ်ရင်းမှုကရန်ကုန်ခေတ်သစ်ကိုပြောပါတယ်။
ပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့ကကြောက်တကားမြို့နယ်နတ်တန်ကွင်းကာကင်းစခန်းမှာတာဝန်ကျနေတဲ့စစ်မှုထမ်းတပ်သားတဦးဟာတနက်တလက်ယူဆောင်လာပြီးပြည်သူ့ကာကွယ်ရေးတပ်မတော်ဗျူဟာ25ကိုကဲမှုအောက်မှာရှိတဲ့ပဲခူးခရိုင်တပ်ရင်းနှစ်စီကိုအလင်းဝင်ရောက်လာခဲ့တယ်လို့သိရပါတယ်။အဲဒီလိုအလင်းဝင်လာတဲ့စစ်မှုထမ်းတပ်သားတရားMAတနက်တလက်ကြီးပေါက်9ခုနဲ့ကြီး150တောင်းတို့ယူဆောင်လာပြီးအလင်းဝင်ရောက်ခဲ့ကလက်ရှိချိန်မှာတော့ဘေးကင်းတဲ့နေရာကိုပို့ဆောင်ပြီးလိုအပ်တာတွေကိုဆက်လက်ဆောင်ရွက်ပေးနေတယ်လို့ပဲခူးခရိုင်အမှတ်2တပ်ရင်းမှုကပြောပါတယ်။လက်ရှိချိန်ထိပြည်သူ့ကာကွယ်ရေးတပ်မတော်ဗျူဟာ25ကိုကဲမှုအောက်မှာရှိတဲ့ပဲခူးခရိုင်တပ်ရင်းနှစ်စီကို2025ခုနှစ်အတွင်းမှာစစ်တပ်ဘက်ကဗတ်ပြောင်းခိုလုံပြီးအလင်းဝင်ရောက်လာတဲ့တပ်သား35ယောက်ထိရှိလာပြီလို့သိရပါတယ်။ဒါကြောင့်ကျန်းပတ်စစ်ကောင်စီစီမှာအလိုမတူပဲအတင်းအာရမပေါ်တာဆွဲဖမ်းဆီးခံခဲ့ရတဲ့သူတွေအနေနဲ့တော်လန်ရေးတပ်ရင်းတပ်ဖွဲ့တွေကိုအမြန်ဆုံးချိတ်ဆက်ပြီးအလင်းဝင်ကြဖို့နဲ့ကိုယ်တိုင်ရုံထွက်ခြင်းစိတ်နဲ့စွန့်လွတ်စွန့်စားရတဲ့တတိရှိဖို့သာလိုအပ်တာကိုတော်လန်ရေးတပ်ဖွဲ့တွေစီကိုလက်နက်နဲ့တကွနေ့စဉ်နဲ့အမျှအလင်းဝင်နေကြသူတွေကအကောင်းဆုံးသက်သေပြနေတယ်လို့ပဲခူးခရိုင်အမှတ်2တပ်ရင်းကပြောပါတယ်။အကြမ်းဖက်စစ်တပ်လက်အောက်ကနေဗတ်ပြောင်းအလင်းဝင်လာကြမဲ့သူတွေကိုဝမ်းမြောက်ဝမ်းသာစွာကြိုးဆိုနေတယ်လို့ပဲခူးခရိုင်အမှတ်2တပ်ရင်းကပြောထားပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့ဖမ်းဆီးခံထားရတဲ့တော်လိုင်းရဲဘော်တဦးရဲ့လူမှုကွန်ရက်ကိုအသုံးချပြီးစစ်တပ်ကငွေလိမ်နေတယ်လို့ရေဖြူမြို့နယ်အခြေစိုက် KPDF အဖွဲ့ကထုတ်ပြန်ထားပါတယ်။ KPDF အဖွဲ့ကရဲဘော်တဦးရဲ့လူမှုကွန်ရက်အကောင့်ကိုစစ်တပ်ဘက်ကအသုံးပြုပြီးချိန်ချောက်တာနဲ့ငွေလိမ်တာတွေလုပ်နေတယ်လို့ကံပေါက်ဒေသပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကထုတ်ပြန်ထားပါတယ်။ဖမ်းဆီးခံထားရတဲ့ရဲဘော်အသေးလေးဟာပြီးခဲ့တဲ့ဩဂတ်စ်26ရက်နေ့မှာတပ်ဖွဲ့တာဝန်ထမ်းဆောင်နေချိန်မယန်းချောင်းကျေးရွာအနီးမှာစစ်တပ်ကဖမ်းဆီးခဲ့တာပါ။အဲဒီနောက်သူအသုံးပြုတဲ့ဇင်ကိုအမည်နဲ့ Facebook အကောင့်ကိုစစ်တပ်ကရရှိသွားပြီးအဲ့ဒီအကောင့်ကနေချိန်ချောက်တာငွေကြေးလိမ်လည်တာတွေကိုပြုလုပ်နေတာကြောင့်တော်လိုင်းရဲတိုင်းဝိုင်းကရဲဘော်နဲ့မိတ်ဆွေတွေသတိပြုကြဖို့အသိပေးထုတ်ပြန်ထားပါတယ်ရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ရှားပါ။